2016ရောက်ပါပြီ Happy New Year မင်္ဂလာပါ2026ကိုရောက်ပါပြီ Happy New Year ပါဟိုဘက်လည်းတိတ်မတွေ့ဟိုကားပေါ်သွားမှာဆိုလို့ကြည့်လိုက်လို့ခေါင်းမလဲလာကြနေရောကဲ2026ကိုအခုပြောပါပြီခင်ဗျာအားလုံးပဲခံကောင်းကြပါစေခင်ဗျာအားလုံးပဲခံကောင်းကြပါစေကဘာသာမြန်မာပြည်သူပြည်သားတွေအားလုံးလည်းငြိမ်းချမ်းကြပါစေဗျာ